ခုကတိုင်းပြည်မှာအရေးပေါ်အခြေအနေကြေညာထားတာပေါ့နော်နောက်ပြီးတော့မှကျမတို့တော်လှန်စစ်ပွဲဆင်နွှဲနေတဲ့ကာလဖြစ်တဲ့အတွက်ကြောင့်မလို့ဒီစစ်ပွဲနဲ့ပဋိပက္ခတွေကြောင့်မလို့ဒါအရက်တိုင်းပြည်တွေနဲ့ထိခိုက်လဲအုပ်စုတွေပေါ့နော်အထူးသဖြင့်အမျိုးသမီးတွေကလေးတွေတက်ကြွပြဲဦးတွေဒါတွေကအများဆုံးထိခိုက်နာကျင်ခံစားရတဲ့အခြေအနေပေါ့နော်နောက်တစ်ခုမြို့ပေါ်တွေမှာကြည့်မယ်ဆိုရင်လည်းခဏိကာလကအုပ်ချုပ်ရေးဘိုင်းကောဥပဒေပြုရေးဘိုင်းကောနောက်တစ်ခုလုံခြုံရေးဘိုင်းကောပေါ့နော်အခက်အခဲတွေဖြစ်နေတဲ့ကာလဖြစ်တဲ့အတွက်ကြောင့်မလို့ဒီကားထဲဒီခြားထဲမှာတော့ထိခိုက်လွယ်အုပ်စုတွေကတော့အများကြီးဒုက္ခခံစားရပါတယ်ရှင်โอเคဒီလိုမျိုးကိစ္စတွေပုံမှန်ကြတော့လေအမားတို့ဒီဝန်ကြီးဌာနအနေနဲ့ကြတော့ဟိုဘာတွေဆောင်ရွက်ပေးနေတာမျိုးရှိတယ်လဲပေါ့နော်အဲ့ဒါလည်းသိပြရစီခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ရှင်အဓိကအားဖြင့်တော့ကျမတို့ဝန်ကြီးဌာနကဒီ humanitarian ပေါ့နော်အကူအညီပေါ့နော်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေကိုအများဆုံးအနေဖြင့်အကူအညီဖြစ်ပါတယ်ဥပမာဒီကြားထဲမှာဖြစ်သွားတဲ့ case ကိစ္စတွေပေါ့နော်ဒီလေကြောင်းဆိုင်ရာလေကြောင်းကနေတိုက်ခိုက်ခံရတဲ့ကိစ္စတွေအတွက်ဆိုလို့ရှိရင်လည်းဒါကျမတို့ဝန်ကြီးဌာနအနေနဲ့ကျမတို့မြေပြင်မှာလည်းကျမတို့ township officer တွေရှိတယ်လေเนาะဒီတက်ဆိုင်ရာမြို့နယ်ကိုယ်စားလှယ်တွေတာဝန်ခံတွေရှိတဲ့အတွက်သူတို့နဲ့တစဉ်ချိတ်ပြီးတော့မှလိုအပ်တဲ့အကူအညီတွေကိုတော့ကျမတို့ချက်ချင်းဆောင်ရွက်ပေးဖြစ်ပါတယ်ရှင်ဒီလိုဆောင်ရွက်တဲ့အခါမှာပေါ့လေဒီနိုင်ငံတကာအဖွဲ့အစည်းတွေဟိုမှာကုလသမဂ္ဂလိုအဖွဲ့အစည်းတွေပေါ့နော်ဒါတွေနဲ့ဟိုဆက်သွယ်လှုပ်ဆောင်ရတဲ့ကိစ္စတွေရှိရင်လည်းသိပြရစီခင်ဗျာဟုတ်ကဲ့ဟိုဒီဟိုပေါ့လေချိတ်ဆက်ပူးပေါင်းပြီးတော့ပေါ့နော်ဒီကူညီရဲ့ကိစ္စတွေရှိသလားပေါ့နော်ဒါတွေရှိရင်လည်းသိပြရစီခင်ဗျာဟုတ်ကဲ့โอเคရှင့်ကျမတို့အနေနဲ့ကတော့ဒါနိုင်ငံတကာတွေနဲ့ချိတ်ဆက်ပြီးတော့မှအမြဲတမ်းပူးပေါင်းဆောင်ရွက်နေတဲ့ကိစ္စတွေအများကြီးပဲရှိပါတယ်ရှင်အထူးသဖြင့်တော့ဒါကျမတို့ရဲ့တန်မက်ကြီးဦးကျော်မိုးထွန်းပေါ့နော်သူနဲ့ချိတ်ဆက်ပြီးတော့လဲကျမတို့ဒီပြည်တွင်းထဲကနေပြီးတော့အမျိုးသမီးတွေရဲ့လူခွေချူပေါက်ခံရမှုတွေအကြောင်းကိုအမြဲတမ်းတင်ပြလေးရှိပါတယ်။နောက်ပြီးတော့မှကျမတို့နိုင်ငံသားကြီးအေးရဝန်ကြီးဌာနကိုလည်းကျမတို့အမြဲတမ်းပေးပို့လေးရှိပါတယ်ရှင်ဆိုတော့ဒီနယူးတော်လန်မှာကျတော့ဒီလက်နက်ကင်ပြီးတော့ဒီဟိုတော်လန်နေတဲ့အမျိုးသမီးတွေရှိတယ်လို့ဒီဟိုတခြားနယ်ပယ်မှာလည်းဒါဟိုတော်လန်ရေးမှာဟိုကြာခဏနေပြီးတော့ပေါ့နော်ဒီဟိုပါဝင်နေတဲ့အမျိုးသမီးတို့တွေအများကြီးရှိတယ်လို့ကျွန်တော်သိရပါတယ်ခင်ဗျာဆိုတဲ့အခါကျတော့ဒီကုလလောဆယ်ပေါ့လေဟိုရှမားတို့ဟိုဟာတည်ရတဲ့လောက်ပေါ့နော်ဒီဟိုလက်နက်ကင်တော်လန်ရေးမှာပါဝင်နေတဲ့အမျိုးသမီးဟိုအရေးအတွက်အဖြစ်ရောဘယ်လောက်လောက်ထိရှိနိုင်တယ်လဲပေါ့နော်ဟိုဒီအမျိုးသမီးတွေနဲ့ပတ်သက်လို့ပေါ့လေအခုအမားကလည်းငကိုရုံးကဒီအဲဟိုចောင်းသားလှူရှားမှုတွေမှာလည်းပါခဲ့တယ်အခုလောလောဆယ်ဒီဂျူးဝင်ကြီးဟိုတာဝန်တွေလည်းယူထားတဲ့ခါကျတော့ဒီလိုမျိုးပါဝင်တဲ့ပုံမှာကျတော့ဒီဟိုဗာရီမြန်ပြောချင်တာမျိုးရှိတယ်လဲပေါ့နော်အဲ့ဒါလေးနှစ်ခုသိချင်ပါတယ်ခင်ဗျာဟုတ်ကဲ့โอเคရှင်နံပါတ်1အနေနဲ့ကတော့ကျမတို့နိုင်ငံကနိုင်ငံတကာစာချုပ်စာတမ်းတွေကိုလက်မှတ်ထိုးထားရတဲ့နိုင်ငံပေါ့เนาะအထူးသဖြင့်တော့ C draw တို့135တို့လို့ဒါမျိုးတွေကိုကျမတို့လက်မှတ်ထိုးထားရတဲ့နိုင်ငံဖြစ်တယ်ပေါ့เนาะလက်မှတ်ထိုးထားခြင်းဒီပါဝင်ဆောင်ရွက်ပါမယ်ဆိုတော့ဂရိကဝတ်ကိုတနည်းတစ်ပုံအားဖြင့်တော့အမခံထားတဲ့ပုံစံပေါ့เนาะဆိုတော့ကျမတို့နိုင်ငံရေးပါဝင်မှုတွေမှာအစဉ်အဆက်เนาะဆုံးဖြတ်မှုတွေထဲမှာအမျိုးသမီးပါဝင်မှုတွေများလာအောင်လို့ကျမတို့အနေနဲ့တော့တိုက်တွန်းလို့ဆိုရမယ်လှုပ်ဆောင်ရမယ်ကိစ္စရရှိတယ်ပေါ့เนาะဆီဟုတ်ကဲ့ဗျာဟုတ်ကဲ့အခုလေဒီစစ်ကောင်စီကကြတော့အမျိုးသားတွေကိုဒါစစ်မှုထမ်းဥပဒေတဲ့ဟိုပြဋ္ဌာန်းပြီးတော့ပေါ့လေနော်ဒီစစ်တဲ့ဆွဲသွင်းတဲ့ဟိုအာဓမ္မဟိုစစ်တဲ့ဆွဲသွင်းတဲ့ကိစ္စတွေလုပ်နေတာပေါ့လေသူတို့ကဒီအပတ်စဉ်ငါးပြီးလို့ရှိရင်ဒါအမျိုးသမီးတွေကိုလည်းဒီလိုမျိုးဒီစစ်သားစုဆောင်းတဲ့ထဲထည့်ဖို့ဆိုပြီးတော့သူတို့ကစီစဉ်နေတာမျိုးရှိတယ်ပေါ့နော်ဆိုတဲ့အခါကျတော့အမျိုးသမီးတို့အနေနဲ့ဘယ်လိုတုံ့ပြန်သင့်တယ်လဲဒါမှမဟုတ်ဒီနောက်တစ်ချက်ကဒီဟို energy အစိုးရအနေနဲ့ကြာတော့ဒီပုံမှာကြာတော့ဒီအမျိုးသမီးတွေကိုဘယ်လိုမျိုးတတိပေးကျင်တာရှိတယ်လဲပေါ့နော်အဲ့ဒါလည်းသိပြရစီခင်ဗျာဟုတ်ကဲ့ကျမတို့အနေနဲ့ကတော့ပြည်သူ့ရေးရဝန်ဆောင်မှုလုပ်ထားတယ်ပေါ့နော် public affairs channel ပေါ့နော်ပြည်သူ့ရေးရဝန်ဆောင်မှုအဲ့ဒီကနေပြီးတော့ကျမတို့ဒီလုပ်တာရောရွေးချက်နှစ်ခုနံပါတ်1ကတော့ဒီစစ်မှုထမ်းရှောင်လာမဲ့သူတွေအတွက်ကျမတို့လမ်းညွှန်ပေးတာမျိုးရှိတယ်ပေါ့နော်နောက်တစ်ခုကတော့သတင်းပေးချင်တာပဲဖြစ်ဥမာအဖြစ်PAD လောက်လိုတာပဲဖြစ်ဖြစ်နောက်တစ်ခုဝန်ဆောင်မှုပေါ့နော်ဥပဒေရေးရဝန်ဆောင်မှုပဲဖြစ်ဖြစ်စိတ်ကျန်းမာရေးဆိုင်ရာဝန်ဆောင်မှုပဲဖြစ်ဖြစ်ဒါမျိုးလိုချင်တာပဲဖြစ်ဖြစ်လာဆက်သွယ်လာရင်တော့ကျမတို့
ဝန်ဆောင်မှုပေးနိုင်အောင်ကျွန်မလုပ်ထားတဲ့ channel ပေါ့နော်ဆိုအဲ့ဒီကနေပြီးတော့မှလည်းကျွန်မတို့ဒီစစ်မှုထမ်းဖို့ဥပဒေပြထမ်းလိုက်ကလေးကနေပြီးတော့မှလာရောက်ပြီးအခုညီတောင်းခံတဲ့သူတွေလည်းအများကြီးပဲရှိတယ်အဲ့ဒီကနေတစဉ်ကျွန်မတို့လမ်းညွှန်ချက်တွေပေးပေးနေပါတယ်ပေါ့နော်နောက်တစ်ခုကတော့ကျွန်မတို့လူလူတွေအနေနဲ့ကလည်းဒီတပ်ဆိုင်ရာတော်လှန်ရေးအင်အားစုတွေနဲ့ချိတ်ဆက်ထားဖို့လိုတယ်ပေါ့နော်နောက်တစ်ခုတပ်ဆိုင်ရာအဖွဲ့အစည်းတီတီကတော့ဒီအချိန်မှာလမ်းညွှန်ချက်တွေအများကြီးပဲပေးနေကြတယ်ပေါ့နော်ပေးနေကြတာပဲဟိုဘယ်လိုအခြေအနေဆိုရင်ဘယ်လိုရှောင်သိမ်းရမလဲနောက်တစ်ခုဘယ်လိုထွက်ခွာရမလဲဆိုတဲ့ဟာတွေကိုဟိုလမ်းညွှန်ချက်တွေပေးနေကြတာအများကြီးရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့မြို့သားညီညီအစိုးရအနေနဲ့ကလည်းဒီလိုလမ်းညွှန်ချက်တွေအများကြီးပဲပေးထားတာရှိတယ်ဆိုတော့ဒါလေးတွေကိုလည်းတစ်ချက်လောက်လေ့လာကြည့်စီခြင်းနဲ့ပေါ့နော်ဒါဆိုရင်တော့ပို့ပြီးတော့မှလွယ်ကူမှာပါရှင်ဟုတ်အခုဒီစစ်တပ်ကနေပြီးတော့လူငယ်တွေကိုတရားဓမ္မဆွဲသွင်းနေတဲ့ကိစ္စတွေကအခုဆိုလို့ရှိရင်အပတ်စဉ်ကဟိုအပတ်စဉ်တစ်ခုနဲ့တစ်ခုပေါ့နော်ဟိုတိုးလာတယ်ပေါ့နော်ဆိုတဲ့ခါကျတော့ဒီသူတို့ရဲ့ရည်ရွယ်ချက်တွေကပေါ့ပေါက်မြောက်တဲ့အခြေအနေရှိသလားဒါမှမဟုတ်ဒီလူငယ်တွေကရောဒီဟိုပေါ့ဒီဟာတွေရှောင်လွှဲပြီးပေါ့မှာပေါ့နော်တော်လန်ရေးဘက်မှာဟိုပို့ပြီးတော့ဟိုပူပေါင်းပါဝင်လာတယ်ဆိုတဲ့အခြေအနေမျိုးလည်းပြောကြတာမျိုးရှိတဲ့ခါကျတော့ဒီကိစ္စရက်တွေနောက်ပိုင်းမှာကျတော့လေဒီတော်လန်ရေးဘက်မှာဟိုပါဝင်လာတဲ့အင်အားတွေကကြတော့ပို့ပြီးတော့တိတာထင်ရှားတဲ့အခြေအနေရှိသလားပေါ့နော်ဒီဟာလေးလည်းဟိုပြောလို့ရရင်တော့သိပြရစီခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ရှင့်ကျွန်မသွားခဲ့တဲ့နေမည်တစ်ခုနဲ့ပဲဥပမာပေးယူပြောပြစီပေါ့เนาะဆိုတော့ကျွန်မဂရနီကိုသွားခဲ့တုန်းကဆိုရင်ဒီစစ်မှုထမ်းဥပဒေပြဋ္ဌာန်းလိုက်ပြီးရနောက်ပိုင်းဒီတော်လိုင်းရေးအင်အားစုတွေဘက်ကိုလူငယ်တွေအများကြီးပဲဝင်ရောက်လာကြတာရှိတယ်ပေါ့เนาะဆိုတော့အဓိကအဖြစ်ကတော့နှစ်ခုပေါ့เนาะနံပါတ်1ကတော့ဒီဘဒူးမတော့ဒီစစ်ကောင်စီထဲဝင်ပြီးတော့မှတိုက်ခိုက်လို့စိတ်မရှိဘူးပေါ့နော်ဒီအတွက်ကြောင့်လူဝင်လာရဲ့နောက်တစ်ခုကတော့တော်လန်ရေးတပ်ဖွဲ့အင်အားစုတွေမှာကကျမတို့စစ်တိုက်ရခြင်းရဲ့အကြောင်းရင်းကရှင်းလင်းတယ်ဘာလို့လဲဆိုတော့ကျမတို့ကဒီမိုကရေစီလိုချင်လို့နောက်တစ်ခါဖက်ရပီတောင်စုကိုကျမတို့တိဆောက်ချင်လို့ပေါ့နော်ဒီလိုမျိုးနောက်တစ်ခုကျမတို့စီမှာစစ်တီတော်တွေလိုက်နာရမယ်ကျင့်ဖို့စီမျက်စိကန်းတွေဆိုတာလည်းရှိရဲ့ပေါ့နော်ဒီလိုမျိုးစနစ်တကျဖွဲ့စည်းရတဲ့အဖွဲ့အစည်းတွေဖြစ်တဲ့အတွက်ဒါအော်အကြံဖက်စစ်ကောင်စီကိုရွေးမလားတော်လိုင်းအင်အားစုတွေကိုရွေးမလားဆိုရင်တော့တော်လိုင်းအင်အားစုတွေဘက်ကတော့အများကြီးအလေးတာတာမျိုးရှိတာပေါ့နော်ဒါပေမဲ့လည်းတစ်ဖက်ကစစ်ကောင်စီကလည်းလူငယ်ထုပေါ့နော်အဲ့ဒါလိုပဲဒီနောက်ပိုင်းဆိုရင်လူငယ်တွေတော့မကဘူးဒါသူတို့နှိစက်ရအများကြီးဆွဲခေါ်တဲ့အနေအထားရရှိရလေဆိုတော့အသက်ကြီးရတွေလည်းအများကြီးပါတယ်ပေါ့နော်ဆိုတော့ဒါကတော့လူတို့ကိုလူသားတိုင်းတစ်ဖွဲ့အတုံးချတဲ့ကိစ္စပေါ့နော်ဒီအတွက်ကြောင့်မို့လို့လည်းကျမတို့ကစစ်ကောင်စီတီပြည်လူတို့ရဲ့ရန်သူဖြစ်ကြောင်းကိုကျမတို့ကြီးညာထားပြီးဖြစ်ပါတယ်ရှင်ပြီးခဲ့တဲ့နှစ်ပတ်လောက်ကပြီပေါ့နော်ဒီရုပ်တံတွေတွေ့ရတာပေါ့လေမကွေးတိုင်းဒီဂံကောမြို့နယ်တွေကသူစစ်တပ်ရဲ့စစ်ကြောင်းတွေဝင်တဲ့အချိန်မှာပေါ့နော်ဒီအမျိုးသမီးတွေကိုသူတို့ကနေပြီးတော့ဒါအတင်းအာဓမ္မပြုကျင့်ဖို့ပေါ့နော်ဒီဟိုပြောဆိုနေကြတဲ့ရုပ်တံတွေကျွန်တော်တို့ဒါစစ်တပ်ထောက်ခံတဲ့ Telegram channel တွေကနေပြန်လာတာပေါ့နော်အဲ့ဒါတွေတွေ့ရတယ်ပေါ့လေတဲ့အခါကျတော့ဒီကိစ္စတွေကကျတော့ဒီလက်ရှိစစ်တပ်အနေနဲ့ဟိုဘာကြောင့်ဒီကိစ္စတွေကိုလုပ်နေတာလဲဟိုဒီလို case တွေကကျတော့ဘယ်လောက်ထိမြေပြင်အခြေအနေမှာဘယ်လောက်ထိဒါဆူဆူရွာဖြစ်နေတဲ့အခြေအနေတွေကိုဝန်ကြီးတို့သိထားလဲခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပါရှင့်ဆိုတော့ရှေ့မှာပြောခဲ့သလိုပဲเนาะဂလစ်အခြေအနေကတိုင်းပြည်မှာတော်လန်စစ်ပွဲဆင်နွှဲနေတဲ့ကာလဖြစ်တယ်။နောက်တစ်ခုကတိုင်းပြည်ကိုရေးပေါ်အခြေအနေကြီးညာထားတာပေါ့နော်။ဆိုတော့ဒီလိုမျိုးအခြေအနေမှာတော့စစ်တပ်ကနေပြီးတော့လူထုကိုအယက်တာပြစ်မှတ်အဖြစ်ပို့ပြီးအသုံးပြုတာတွေများလာတယ်ပေါ့နော်။ဒီလိုပဲကျမတို့ထိခိုက်လွယ်အုပ်စုတွေအမျိုးသမီးနောက်ကလေးသူငယ်နောက်ပေါ့နော်အခြားသောလိင်စိတ်ခံယူမှုကွဲပြားရတွေပေါ့နော်။ဆိုတော့ LGBT တွေအပါအဝင်သူတို့တွေအထိပါစစ်တပ်ရဲ့ကျူးလွန်မှုတွေပို့ပို့ပြီးတော့မှများလာရပေါ့เนาะဒီအဲ့ဖြစ်ပျက်တွေအတွက်လည်းကျမတို့အနေနဲ့အမှုကိစ္စတွေကိုမှတ်တမ်းတင်တာနောက်ပြီးတော့တက်သေးစုဆောင်းလာတဲ့အပြင်ကိုကျမတို့နိုင်ငံတကာတွေအထိပါပေးပို့တာမျိုးတွေလှုပ်ဆောင်ပါတယ်ရှင်။သူကတော့သူရဲ့ policy မူဝါဒတွေအတိုင်းပဲသွားတာပဲပေါ့เนาะကျမတို့ထင်တယ်လောက်ကတော့တိတ်တော့အားမရဘူးပေါ့ဒီအခြားတစ်ဖက်မှာလည်းပေါ့လေဒါတော်လန်ရေးအင်အားစုတွေဘက်မှာလည်းဒါဟိုတချို့နေမြေတွေမှာပေါ့နော်ဒီအမျိုးသမီးတွေပေါ်မှာအလားတူကိစ္စတွေရှိရဲ့ဟိုပြဿနာတွေလည်းပေါ်ပေါက်နေတာမျိုးကျွန်တော်တို့ကြားရပါတယ်ခင်ဗျာဟိုဒီလိုမျိုးဖြစ်ရတဲ့ကတော့ဒီမြေပြင်မှာဘယ်လိုအခြေအနေရှိပါသလဲဒီအရင်နဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုကျမတို့ဝန်ကြီးဌာနကိုဟို
ကင်တွယ်ပေးဖို့တိုင်ကြားတာဟိုတခြားပေါ့နော်ဟိုအဲ့လိုကိစ္စတွေရောဘယ်လောက်ထိများတယ်လဲဘယ်လိုဒါတွေနဲ့ပတ်သက်ပြီးတော့ကင်တွယ်ရတဲ့ကင်တွယ်ဖြည့်ချင်းရတဲ့အခြေအနေရောဘယ်လိုရှိပါလဲခင်ဗျာအဲ့ဒါလည်းသိပါရစေခင်ဗျာဟုတ်ကဲ့โอเคရှင့်ဆိုတော့ကျမတို့ကဒီကာလမှာကျူးလွန်တဲ့အမှုတွေကို3မျိုးခွဲလိုက်တယ်ပေါ့နော်နံပါတ်1ကတော့စကားစကျူးလွန်တဲ့ပြစ်မှုတွေနံပါတ်2ကတော့အယက်သားပြည်သူအချင်းချင်းကျူးလွန်တဲ့ပြစ်မှုတွေနံပါတ်3ကလက်နက်ကင်တွေကျူးလွန်တဲ့ပြစ်မှုတွေပေါ့နော်လက်နက်ကင်ဆိုတဲ့အထက်မှာ ERO တွေပါမယ် LDF တွေပါမယ်နောက် PDF တွေပါမယ်ပေါ့နော်နောက်ခဏလို့ပကဖဟိုပါလဖတွေပါမယ်ပေါ့နော်ဆိုတော့ဒီလိုမျိုးအမျိုးအစား3ခုခွဲလိုက်တယ်ခွဲလိုက်ပြီးတော့မှနောက်တစ်ခုဟိုအမှုဝင်တဲ့ပုံစံတွေပေါ့နော်တက်ဆိုင်ရာဝန်ကြီးဌာနအသီးသီးကိုဝင်တာမျိုးလည်းရှိတယ်ဥပမာအားဖြင့်လူခွေရေးဝန်ကြီးဌာနကိုဝင်တဲ့တိုင်စာရေးရှိတယ်နောက်တစ်ခုကျမတို့ဝန်ကြီးဌာနကိုဝင်လာတဲ့တိုင်စာရေးရှိတယ်နောက်တစ်ခုတော့ကာကွယ်ရေးတို့ပြည်ထောင်ရေးတို့အသီးသီးပေါ့နော်ဝန်ကြီးဌာနအသီးသီးကိုဝင်လာတဲ့တိုင်စာရေးရှိဆိုတော့ကျမတို့အနေနဲ့ကကျမတို့ဝန်ကြီးဌာနကိုတိုင်စာဝင်လာလို့ရှိရင်ဆက်ဆက်ဝင်ကြီးဌာနရည်နဲ့ကျမတို့ကတွဲပြီးလှုပ်လှုပ်ရရပေါ့နော်ဒီညမှာနားလည်ထားရမှာကကျမတို့ဝင်ကြီးဌာနဒီပြည်ထဲရေးလိုမျိုးကျမတို့ကဟိုဖန်ဆီးပိုင်ခွင့်ရှိတဲ့ဝင်ကြီးဌာနမဟုတ်ပေါ့နော်အဲ့ဒါလိုပဲတရားရေးလိုပဲကျမတို့တရားစီရင်လို့ရတဲ့ဝင်ကြီးဌာနမဟုတ်တဲ့ခါကျတော့ကျမတို့ဆက်ဆက်ဝင်ကြီးဌာနတွေနဲ့အလုပ်လုပ်ရတယ်ပေါ့နော်အဲ့ဒီကနေတစဉ်ကျမတို့တိုင်ကြားစာဗဟိုကော်မတီဆိုတာရှိတယ်ပေါ့နော်အဲ့ဒီတိုင်ကြားစာဗဟိုကော်မတီကနေကျမတို့ဝင်ကြီးဌာနအသီးသီးကိုကျမတို့ပေးပို့တယ်ပေါ့ပေးပို့ပြီးတော့မှဥမာရဲရေးပိုင်းနဲ့အမှုခင်တွေဆိုရင်ဒါအမှုခင်ဖြစ်ရာဇဝမှုအမှုခင်တွေဖြစ်ကျမတို့တရားစွဲဆိုနိုင်အောင်လို့ကျမတို့တွန်းပို့တာမျိုးရှိရဒါမျိုးဆိုရင်ဒါပြည်ထရေးနဲ့တက်ဆိုင်သွားပြီအို့မှာမနေမှုတို့ဟိုပေါ့နော်ဒီလိုလူတက်မှုတို့ဒီလိုအမှုမျိုးတွေပေါ့နော်ဒီလိုရဲရေးပိုင်းနဲ့အမှုတွေထဲရဆိုရင်တော့ဒါကရဲကနေပြီးတော့မှအမှုအခင်ဖွင့်ပြီးတော့မှတက်ဆိုင်ရာတရားစွဲဆိုရဲ့အဖွဲ့အစည်းကြီးပေါ့နော်အဲ့ဒီကနေပြီးတော့မှအမှုအခင်ဖွင့်ပြီးတော့မှဆက်လက်ဆောင်ရွက်နေရှိတယ်စစ်တရားစီရင်ရမှာတော့ဒါတရားရေးရဲ့လုပ်ငန်းဆောင်တာဖြစ်သွားတယ်ပေါ့နော်ဆိုတော့နောက်တစ်ခုကတော့ဒီစစ်ဖက်အရက်ဖက်အမှုအခင်တွေခွဲဝေတဲ့ကိစ္စပေါ့နော်ဥပမာအားဖြင့်အဲ့လိုကော်မတီတဲ့စစ်ပက်အရက်ဖက်အမှုအခင်ခွဲဝေဖို့ကော်မတီဆိုရှိရဲ့ဆိုအဲ့အထဲမှာတော့ကျမတို့ကအဖွဲ့ဝင်ဖြစ်တော့ပါတယ်ပေါ့နော်ကော်မတီကကော်မတီအဖွဲ့ဝင်ဖြစ်ဝန်ကြီးဌာနပါတယ်ဒါပေမဲ့လည်းစစ်ဖက်နဲ့ဆိုင်တဲ့ကိစ္စတွေကိုတော့ဒါကစစ်ခုံရုံးတင်ပြီးတော့မှဆောင်ရွက်လေးရှိရပေါ့နော်ဆိုတော့ဒီလောက်ပါပဲကျမတို့နဲ့ဆိုင်တဲ့ကိစ္စမှာတော့ကျမတို့က PSHEE လို့ခေါ်တယ်ဒါ Pshaw မူဝါဒပေါ့နော်အမျိုးသမီးတွေကိုလိမ်ပန်းဆိုင်ရာအကြမ်းဖက်တာအမျက်ထုတ်တာဒီလိုကိစ္စတွေနဲ့ပတ်သက်လာလို့ရှိရင်ကျမတို့ကော်မတီရဲ့ဆုံးဖြတ်ပိုင်ခွင့်ထဲမှာကြာသွားပြီးတော့ဒါကျမတို့မူဝါဒအတိုင်းသွားပါတယ်ရှင်ဟုတ်